တနင်္ဂနွေသာသမီတွေအတွက်တဲတော်နမိတ်ချိုးပေးပါတယ်တနင်္ဂနွေသာသမီတွေအတွက်ကြာလာတဲ့တဲတော်နမိတ်ကတော့ Queen of Fortune နဲ့ Queen of Fortune စာကံကြမ္မာရဲ့ကောင်းသောအပြောင်းလဲဖြစ်တာပေါ့နော်သူကဒီတဲတော်နမိတ်ကလေပတ်ချင်းတွေကိုညွှန်ပြဒါကြောင့်ဒီကာလမှာတနင်္ဂနွေသာသမီတွေအတွက်ကြာလာတဲ့တဲတော်နမိတ်ကလေပတ်ချင်းပြောင်းလဲတဲ့သင်္ကေတနမိတ်ဖြစ်ပါတယ်အဲ့တော့ဒါဘာကိုညွှန်ပြတာဆိုလှဲဘိန်းအနေနဲ့တင်သားထားတဲ့သင်္ကေတနမိတ်ဖြစ်ပါတယ်လှဲဘိန်းသင်္ကေတဆိုတာလေပတ်တာပေါ့လှဲဘိန်းတို့ကားဘိန်းတို့နော်ဘိန်းတွေကိုဘိန်းရဲ့သဘောကလေပတ်သွားတာအဲ့တော့ရပ်တဲ့နေရာနေပြီးတော့လေပတ်တဲ့သဘောကိုညွှန်ပြတော့ဒီအချိန်မှာတနင်္ဂနွေသားသမီးတွေအတွက်ကောင်းတဲ့ကံကြမ္မာနမိတ်ကြပါတယ်နမိတ်ကောင်းတယ်ပေါ့နော်နမိတ်ကောင်းတယ်ကာလကြာစီထင်းငေါ့နေတဲ့ကြံ့ကြာနေတဲ့ရက်တန့်နေတဲ့ကိစ္စတွေပြန်ပြီးတော့အလိုလိုနေနဲ့လဲပတ်လာဖို့ရှိပါတယ်။အဲဇီဝိုင်းနဲ့ပတ်သက်တဲ့ကိစ္စတွေအဆင်မပြေရနေအဆင်ပြေလာမယ်။ကျန်းမာရေးညံ့နေရနေပြီးတော့ကောင်းလာမယ်။အလုပ်အကင်ဆိုရင်အပြောင်းလဲဖြစ်ဖို့ရှိတယ်ပေါ့နော်။လက်ရှိအလုပ်ထဲပို့ပြီးတော့ကောင်းမွန်တဲ့ပို့ပြီးတော့အဆင်ပြေတဲ့ပို့ပြီးတော့တိုးတက်နိုင်တဲ့ပို့ပြီးတော့အောင်မြင်နိုင်တဲ့အလုပ်တွေရတတ်တဲ့အချိန်ကာလဖြစ်ပါတယ်။ဒါကြောင့်ဒီတဲတော်နမိတ်ဟာတနင်္ဂနွေသားသမီးတွေအတွက်ဆိုရင်အကောင်းရဲ့အစလို့ပြောမယ်ဆိုရင်ပို့ပြီးတော့မှန်ပါတယ်နော်။ကံကောင်းခြင်းတွေရဲ့အစပေါ့။အဲ့တော့ဒီအချိန်မှာကံသာရညံ့နေတဲ့တနင်္ဂနွေသားသမီးတွေအဖက်ဖက်ကအဆင်မပြေတဲ့အခက်အခဲဖြစ်နေတဲ့တနင်္ဂနွေသားသမီးတွေရှိရင်ကိုယ့်ရဲ့ကံသာရဒီကံသာရကောင်းခြင်းရဲ့အစကိုရောက်နေပြီလို့စဉ်းစားဖို့ဖြစ်ပါတယ်နော်။ဒါအပြောင်းလဲကာလဖြစ်တယ်အလုပ်အကိုင်အပြောင်းလဲတွေကြုံတတ်တယ်နေရာတိုင်ခင်းအပြောင်းလဲတွေကြုံတတ်တယ်အဲ့ဒီအပြောင်းလဲတွေအဲ့ဒီအပြောင်းလဲတွေဟာကိုယ့်အတွက်ကောင်းမွန်သောအပြောင်းလဲတွေဖြစ်တတ်ပါတယ်နော်နေရာအပြောင်းလဲတွေဝင်းကျင်အပြောင်းလဲဆိုနေရာတိုင်ခင်းအပြောင်းလဲတွေကြုံရတတ်ပါတယ်အဲ့တော့ဘယ်လိုပဲဖြစ်ဖြစ်ဒီကာလမှာအင်ပရမအကြံဉာဏ်တွေဆိုရင်လည်းအကြံစီအသစ်တွေနော်ပေါ်ပေါက်တတ်တယ်လုပ်ငန်းအသစ်တွေပေါ်ပေါက်တတ်တယ်နေရာတိုင်ခင်းအသစ်တွေပေါ်ပေါက်တတ်ပါတယ်အော်ငွေကြေးနဲ့ပတ်သက်ရင်လည်းပဲကာလကြာကြာထင်းငေါ့နေတဲ့ကြံ့ကြာနေတဲ့ငွေတွေရုပ်တရက်ပြန်ပေါ်လာတာတို့ရုပ်တရက်ပြန်ပြီးတော့ဝင်လာတာတို့အဲ့လိုမျိုးတွေကြုံတွေ့ရတတ်တယ်။ဒါရုပ်တရက်အခွင့်အူအခွင့်အရေးပေါ်ပေါက်တတ်တဲ့အချိန်ကာလဖြစ်ပါတယ်။ဒါတနင်္ဂနွေသားသမီးတွေကဒီကာလမှာငါ့ရဲ့ကံတရာဒီကကံတရာကောင်းတဲ့အချိန်ကိုစတင်ပြီးအဖက်ဘက်ကနေပြီးတော့အဆင်ပြေမှုတွေရောက်လာတော့မယ်။အဖက်ဘက်ကနေပြီးတော့စိတ်ချမ်းသာစရာတင်းကောင်းတွေကြားတော့မယ်။အဲ့လိုမျိုးပျော်ရွှင်တဲ့စိတ်နဲ့ဘဝကိုဖျက်ဆီးတဲ့အချိန်ကာလဖြစ်ပါတယ်။နောက်ဒီကာလမှာတနင်္ဂနွေသားသမီးတွေအတွက်သူတစ်ပါးရဲ့အကြံကောင်းဉာဏ်ကောင်းတွေကိုရယူပြီးတော့လုပ်ကင်မယ်ဆိုရင်ပို့ပြီးတော့အဆင်ပြေတာတို့ပို့ပြီးတော့ကံကောင်းတာတို့ပို့ပြီးတော့အောင်မြင်တာတို့ဖြစ်ပါတယ်။နောက်လုပ်ငန်းတိုးချဲ့ဖို့အတွက်ဆိုရင်လည်းရည်ရွယ်ထားတဲ့မိတ်ဆွေတွေအနေနဲ့လုပ်ငန်းတိုးချဲ့တဲ့အချိန်ကာလဖြစ်တယ်။အင်မတန်ကောင်းပါလား။ထူးခြားချက်ကတော့တနင်္ဂနွေသားသမီးတွေအတွက်ဒီကာလမှာမိမိနဲ့ဘဝဆက်ဆက်တုန်းကပဋ္ဌာန်းဆက်တော်ဆက်ခဲ့မှုတဲ့ပုံကိုယ်တွေပေါ့နော်ပဋ္ဌာန်းဆက်တော်ဆက်တဲ့ပုံကိုယ်တွေကကိုယ်အိမ်မက်ပေးတာတွေအချိတ်အဆက်ရတာမျိုးတွေကြုံရတတ်ပါတယ်အဲ့တော့ကိုယ်ရဲ့ပဋ္ဌာန်းဆက်တွေကကူညီတာတို့ပဋ္ဌာန်းဆက်တွေစောင့်ရှောက်မှုတို့ပဋ္ဌာန်းဆက်တွေနမိတ်ပြမှုတွေကြုံရတတ်တယ်ထင်းငွန်နေတဲ့ငွေတွေပြန်ရတတ်တယ်ပညာရေးနဲ့ပတ်သက်ရင်ကံတရာကောင်းမယ်ကျန်းမာရေးနဲ့ပတ်သက်ရင်တော့တနင်္ဂနွေသားသမီးတွေကနေရာပြောင်းပြီးတော့ကုသရင်ပို့ပြီးတော့ကောင်းပါတယ်။လက်ရှိပြနေတဲ့ဆေးရုံဆေးခန်းနေပြီးတော့တခြားဆေးရုံဆေးခန်းတို့ဆရာဝန်တို့အဲ့လိုမျိုးပေါ့နော်။ပြောင်းလဲပြီးတော့ပြသလိုက်မယ်ဆိုရင်ပို့ပြီးတော့ကောင်းတတ်ပါတယ်။ဒါဒီကလမှာပြဿနာတွေမုံတိုင်းတွေရပ်တန့်သွားမဲ့အချိန်ဖြစ်ပါတယ်။ဒါကြောင့်တနင်္ဂနွေသားသမီးတွေအားတဲ့ဒီကလမှာမျိုးတော့မှာအခက်အခဲတွေကြုံနေတယ်၊ပြဿနာတွေကြုံနေတယ်၊စိတ်ညစ်စရာတွေကြုံနေတယ်ဆိုရင်အဲ့ဒီပြဿနာတွေစိတ်ညစ်စရာတွေဟာဒီကလမှာရပ်သွားတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့တနင်္ဂနွေသားသမီးတွေအတွက်စိုးမိုးနေတဲ့နမိတ်ကအပြောင်းလဲဖြစ်ခြင်းကိုညွှန်ပြတယ်။တန်တရားဆယ်ဝင်တပတ်လည်ခြင်းနဲ့ကိုယ်ကတော့အဆင်ပြေခဲ့တဲ့အခြေအနေတွေကိုပြန်ပြီးတော့ရလာတတ်တယ်။ကိုယ်ကြုံတွေ့နေရတဲ့ကျန်းမာရေးတို့စီးပွားရေးတို့လူမှုရေးတို့လုပ်ငန်းဆောင်တာတွေနဲ့ပတ်သက်တဲ့အခက်အခဲတွေပေါ့နော်။အဲ့ဒါတွေအတိအသာပြေလည်သွားနိုင်တဲ့ကံကြမ္မာမျိုးတွေရှိပါတယ်။အဓိကကောင်းတာကတော့အလုပ်အပြောင်းအချွတ်နဲ့ပတ်သက်ရင်ကောင်းတယ်။
နေရာတိုင်းငယ်အပြောင်းအရွှေ့တနေရာနေတနေရာအလုပ်တစ်ခုကနေအလုပ်တစ်ခုအဲ့လိုမျိုးအပြောင်းအရွှေ့အပြောင်းလဲတွေလုပ်မယ်ဆိုရင်အင်ပတန်ကောင်းပါတယ်အဲ့တော့သူ့ရဲ့တဲတော်နမိတ်ကညံ့ရာကနေပြီးတော့ပြန်ကောင်းတဲ့တဲတော်နမိတ်ဖြစ်တဲ့အတွက်အဲပြောချင်တာတော့ကန်သာတာအညံ့နေခိုက်တွေအားလုံးပြီးသွားပြီအညံ့ခိုက်တွေရှိနေသလားဆိုရင်မရှိဘူးအဲ့တော့တနင်္ဂနွေသားသမီးတွေတဲ့အဓိကလိုအပ်တာကတော့သူကဆက်ဝိုင်းရဲ့တင်ကြတာသဘောရာလဲပတ်ချင်းပေါ့ဆက်ဝိုင်းရဲ့တင်ကြတာသဘောကလဲပတ်ချင်းဖြစ်တဲ့အတွက်ဒီတစ်ပတ်မှာတွက်တွက်လက်လက်လှုပ်ရှားတဲ့အချိန်ကာလဖြစ်ပါတယ်ဟောကိုတိုင်ကတော့ရက်မနေနဲ့ပေါ့နော်ကိုတိုင်ရက်မနေနဲ့မြန်မြန်လှုပ်မြန်မြန်ဆုံးဖြတ်အလုပ်ထွက်မယ်ဆိုရင်လည်းမြန်မြန်ထွက်မြန်မြန်ရှားစီးပွားရေးလုပ်မယ်ဆိုရင်လည်းမြန်မြန်စတင်အဲဒါဆိုရင်ကိုတို့တနင်္ဂနွေသားသမီးတွေပို့ပြီးတော့အကျိုးပေးခြင်းတို့ကံကောင်းခြင်းတို့အောင်မြင်ခြင်းတွေရလာမှာဖြစ်ပါလေနော်အကြောင်းအပြောင်းလဲဖြစ်ဖို့ဝင်မလေးပါနဲ့ဒီပန်းစားကြီးပေးအပြောင်းလဲလှုပ်လို့လှုပ်ဖို့ဝင်မလေးပါနဲ့အပြောင်းလဲဟာဒီနှစ်တွင်ကောင်းသောအပြောင်းလဲဖြစ်နိုင်တဲ့အချိန်ကာလဖြစ်ပါလေနော်နောက်ပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေအင်မတန်ကောင်းတယ်စာပေဂီတအနုပညာနဲ့ပတ်သက်တဲ့လုပ်ငန်းဆောင်တာတွေမှာဆိုရင်ထွန်းတောက်တာလို့အောင်မြင်တာလို့ဖြစ်တတ်ပါလေအဲ့တော့တင်းနှန်းတက်မယ်လို့ရည်ရွယ်ထားတဲ့တနင်္ဂနွေသားသမီးတွေတင်းနှန်းကိုတက်ဖြစ်အောင်တက်ပါတင်းနှန်းနဲ့ပတ်သက်ပြီးတော့အကျိုးပေးခြင်းတို့ကံကောင်းခြင်းတို့အောင်မြင်ခြင်းတွေဖြစ်တတ်ပါတယ်နော်အဲ့တော့ဒီကားလာမှာတနင်္ဂနွေသားသမီးတွေအတွက်အကျိုးပေးတဲ့အရာကတော့ခရမ်းရောင်အကျိုးပေးပါတယ်အဲ့တော့အကြောင်းချင်းကကိစ္စကြီးတဲ့ကခရမ်းရောင်လေးတွေဝတ်သွားပါခရမ်းရောင်ပါတဲ့အဝေးစားလေးတွေဝတ်ဆင်သွားပါနောက်တီထိုးတာတို့ကန်ဆမ်းမဲထိုးတာတွေကိုဝါသနာပါတယ်ကျွန်တော်ရဲ့မိတ်ဆွေတွေအတွက်10ကဏန်းတွေအကျိုးပေးပါတယ်เนาะအဓိကတော့10ဆိုတဲ့ကဏန်း1အစား3ညာအစုံတို့3ညာအစား1အစုံတို့10ကဏန်းပါတယ်ဌီနံပါတ်တွေရှာပြီးတော့ထိုးပါနောက်ပဋ္ဌာန်းတွေပါတွေကိုအဋ္ဌိဌာန်နဲ့ရွတ်ပေးပါเนาะပဋ္ဌာန်းရွတ်ပေးပါပဋ္ဌာန်းရွတ်ပေးပါပဋ္ဌာန်း24ပစ္စည်းဆက်ဝိုင်းလေးကိုအဆောင်အဖြစ်လုတ်သွားပါဒါဆိုရင်တော့တနင်္ဂနွေသားသမီးတွေကြုံတွေ့ရမယ့်ကံကြမ္မာအဆိုးကောင်းတွေကနေလွတ်မြောက်သွားမယ်။အညာအခိုက်တွေပြေပြောက်သွားမှာဖြစ်ပါတယ်။တနင်္ဂနွေသားသမီးတွေရဲ့အခြေရေတို့အိမ်တော်ရေးနဲ့ပတ်သက်တဲ့ကံကြမ္မာကကြတော့ဝေးကွာနေတဲ့ချစ်သူတွေဝေးကွာနေတဲ့အိမ်တော်ဘက်တွေနဲ့ပြန်ပြီးတော့အဆင်ပြေရတာတို့ပြန်ပြီးတော့စုံစည်းရတာတို့ကြုံရတတ်ပါလေနော်။အင်မတန်ကောင်းပါလေ။အပြောင်းလဲတွေဖြစ်မဲ့အချိန်ကာလလို့နားလည်ပါ။တနင်္ဂနွေသားသမီးတွေအပြောင်းလဲဖြစ်မဲ့အဲ့ဒီအပြောင်းလဲဟာကောင်းသောအပြောင်းလဲဖြစ်ပါလေ။ကံကောင်းစေတဲ့အရာကတော့ခရမ်းရောင်လေးကိုစောင်းပါ။ထီတွေထီနံပါတ်တို့နော်ကံစမ်းကံကောင်းစေတဲ့နံပါတ်တွေကတော့10ကဏန်းနေအကျိုးပေးပါလေ။10တို့20တို့30ပေါ့။အဲ့လို10ကဏန်းများများပါတယ်။ကံစမ်းမဲ့နံပါတ်ကိုရှာပြီးတော့ထိုးပါ။ပဋ္ဌံအဋ္ဌိဌံလေးနဲ့ပဋ္ဌံရွတ်ပေးပါပေါ့နော်။ဒိဋ္ဌံလေးနဲ့ပဋ္ဌံရွတ်ပေးပါ။ကိုယ့်ရဲ့မကောင်းတဲ့ကံတရားအညာအကိုက်ကလေးတွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိစေမှာဖြစ်ပါတယ်။ကိုကိုတိုင်းကပဋ္ဌာန်းမရွတ်နိုင်တဲ့တနင်္ဂနွေသားသမီးတွေဆိုရင်တော့ပဋ္ဌာန်းခွေလေးတွေပါလေးတွေဖွင့်ပေးလို့ရပါတယ်နော်။ဒီအင်တာနက်မှာပဋ္ဌာန်းလို့ရိုက်ရှာလို့ရတယ်။ YouTube တွေမှာ YouTube တွေမှာရှာလို့ရပါတယ်။ပဋ္ဌာန်းလို့ရှာလိုက်အဲပဋ္ဌာန်းခွေလေးတွေပါလေးတွေဖွင့်ပေးပါနော်။ပို့ပြီးတော့ကံကောင်းခြင်းတို့အဆင်ပြေခြင်းတွေဖြစ်စေမှာဖြစ်ပါတယ်။ကဲအားလုံးမင်္ဂလာပါ။တနင်္ဂနွေသားသမီးတွေအတွက်ကံကောင်းခြင်းတွေစိုးမိုးနေတဲ့နမိတ်ဖြစ်ပါတယ်နော်ကဲကိုဆက်လာပြီးတော့တနင်္ဂနွေသားသမီးတွေအတွက်တဲတော်နမိတ်ဖတ်ကြပေးမှာဖြစ်ပါတယ်တနင်္ဂနွေသားသမီးတွေအတွက်ကြားလာတဲ့တဲတော်နမိတ်ကတော့ဒုတ်ချောင်းကိုးချောင်းဆိုတဲ့သင်္ကေတနမိတ်ဖြစ်ပါတယ်နော်ဒုတ်ချောင်းကိုးချောင်းနမိတ်ဒီတက်မှာဆိုရင်တော့နမိတ်ထက်မှာဒုတ်ချောင်းကိုချောင်းရှိတယ်ဒုတ်ချောင်းကိုချောင်းထဲမှာဆိုရင်ကျွန်တော်တို့ဒီလူတစ်ယောက်ကခေါင်းမှာပတ်တီးတင်နေစီးထားတယ်လူတစ်ယောက်ကဒုတ်ချောင်းတစ်ချောင်းကိုကိုင်းတယ်ကိုင်းပြီးတဲ့အခါကျတော့ကိုင်းပြီးတဲ့အခါကျတော့စိုးရိမ်ပူပန်မှုတွေတောကတွေနဲ့ကြည်နေတဲ့သင်္ကေတနမိတ်ဖြစ်ပါတယ်အဲ့တော့ဒီအချိန်ကတနင်္လာသားသမီးတွေအတွက်ဘာကိုညွန်ပြတာလဲဆိုတော့တတိတရားကိုညွန်ပြခြင်းဖြစ်ပါတယ်တဏ္ဍာသာသမီးတွေဟာသတိရှိရမယ့်အချိန်ကာလဖြစ်တယ်။စီးပွားရေးသတိလုပ်ငန်းဆောင်တာနဲ့ပတ်သက်တဲ့သတိကျန်းမာရေးနဲ့ပတ်သက်တဲ့သတိအဖက်ဖက်ကနေပြီးတော့
သတိထားမယ့်အချိန်ကာလဖြစ်ပါတယ်အဖက်ဘက်ကနေပြီးတော့ကြိုတင်ပြီးတော့ကိုယ့်ဘက်မှာသတိရှိထားတယ်ဆိုရင်တဏှာသာသမီတွေအတွက်ဆုံးချုံမှုတွေနင်းမြုပ်မှုတွေအားနည်းတတ်တယ်နောက်ဒီနိမိတ်ကဘာကိုညွှန်ပြတာလဲဆိုတော့တဲရော့ကက်တွေမှာဒုတ်ချောင်းမှာအောင်မြင်ခြင်းတွေကိုညွှန်ပြပါတယ်အဲ့တော့မိမိတို့ရဲ့စီးပွားရေးတို့မိမိတို့ရဲ့အလုပ်အကိုင်းတို့မိမိတို့ရဲ့နေရာထိုင်ခင်းလုပ်ငန်းဆောင်တာတွေမှာအောင်မြင်မှုရတတ်တဲ့အချိန်စီးပွားရေးမကောင်းဘူးလားကောင်းတယ်လုပ်ငန်းဆောင်တာတွေအဆင်မပြေဘူးလားပြေမယ်ဒါပေမဲ့ကြိုတင်ပြီးတော့ကာကွယ်ရမယ့်အချိန်ကာလဖြစ်တယ်မမျှော်လင့်မနဲ့စိုးရိမ်နေတဲ့ကိစ္စတွေပူပန်နေတဲ့ကိစ္စတွေပေါ်ပေါက်လာတတ်ပါတယ်။ဒါမှမဟုတ်ဒိဋ္ဌသာသမီးတွေကကိုယ့်ရဲ့အောင်မြင်မှုတွေကြာရှုံးမသွားအောင်ကိုယ့်ရဲ့မျှော်လင့်ချက်တွေပြည့်ဝနေတဲ့အချိန်မှာဆုံးရှုံးနှိမ့်မြုပ်မသွားအောင်ပေါ့နော်။ကိုကအဖက်ဖက်ကနေပြီးတော့သတိတရားထားပါ၊ကြိုတင်ကာကွယ်ပါ၊စဉ်းစားချင်းချိန်ပါ။ဒါဆိုရင်တော့ပို့ပြီးတော့ကံတရားကောင်းခြင်းတွေကြုံရတတ်မှာဖြစ်ပါတယ်။နောက်တင်းရသားသမီးတွေအတွက်တဲရော့နမိတ်ကတော့ဘာဝညွန်ပြတာလဲဆိုတော့သင်ငန်းစာယူရမယ့်အချိန်ကာလဖြစ်တာပေါ့နော်အဲ့တော့ကိုယ့်ဘဝမှာဖြစ်ခဲ့မှုတွေအောင်မြင်ခြင်းတွေကြာရှုံးခြင်းတွေအဆင်ပြေခြင်းတွေအဲ့ဒီဥစ္စာကိုကပြန်ပြီးတော့သင်ငန်းစာယူမယ်အာသည်အာသာချက်အာနေချက်အဲ့ဒါမျိုးလေးတွေစဉ်းစားရမယ်နောက်တင်းရသားသမီးတွေအားတဲ့ဒီကာလမှာကိုယ့်လက်ရှိကြုံတွေ့နေရတဲ့အလုပ်အကိုင်းနဲ့ပတ်သက်တဲ့ကိစ္စငွေကြေးနဲ့ပတ်သက်တဲ့ကိစ္စအခက်အခဲတွေကြုံနေရင်တောင်မှအဲ့ဒီခက်ခဲတွေကိုတောင့်ခံထားရမယ်အချိန်ကာလဖြစ်ပါတယ်။ဘာခက်ခဲပဲကြောင့်ကြောင့်တောင့်ခံထားရမယ်။ဘာလို့အောင်မြင်မှုကကိုယ့်ရဲ့နောက်ကျောမှာရှိနေတယ်။နောက်ကျောကိုကတ်နေတယ်။အစဉ်ပြေခြင်းဟာနောက်ကျောကိုကတ်နေတာ။ပြောချင်တာကတော့အခက်အခဲဟာယာယီလို့နားလဲပါ။လက်ရှိကြုံတွေ့နေရတဲ့အခက်အခဲတွေသည်ယာယီမျှတာဖြစ်တယ်။အကြာကြီးကြုံရမှာမဟုတ်ဘူး။တနည်းလားသားသမီးတွေအတွက်အခက်အခဲလေးတွေတော့ကြုံရတတ်တယ်။ဒါပေမဲ့အဲ့ဒီအခက်အခဲတွေသည်အကြာကြီးမဟုတ်ဘူး။ခိတ္တခဏကြုံခြင်းဖြစ်တယ်ပြီးရင်ပြန်ပြီးတော့အောင်မြင်ခြင်းတွေဟာတစ်ခုတစ်ခုရရှိလာမှာဖြစ်တယ်ဒါကြောင့်သတိရှိပါသင်ငန်းသာယူပါကိုယ်ကြုံတွေ့နေရတဲ့အခက်အခဲလေးတွေကိုတောင့်ခံထားပါငွေကြေးနဲ့ပတ်သက်တဲ့အခက်အခဲလေးတွေပေါ့နော်အကျွေးကိစ္စလေးတွေရှိတတ်တယ်ဆိုင်ငံ့နိုင်အောင်ကြိုးစားပါကိုယ်ပေးစရာရှိရင်တော့မှဆိုင်ငံ့တာပါခေတ္တကဏအားနေပါအောင်လောက်ကိုရင်ပေးပါမယ်နောက်လာကြရင်ပေးပါမယ်အစသဖြင့်ပေါ့နော်ဆိုင်ငံ့နိုင်အောင်ကြိုးစားပါဘာဖြစ်လို့လဲဆိုတော့အခုလောလောဆယ်တော့မပေးနိုင်သေးဘူးဒါပေမဲ့ဒီမကြတော့တဲ့အချိန်ကာလမှာကိုယ့်ရဲ့အခက်အခဲတွေဟာအလိုလိုနေနဲ့ပြေလည်နိုင်တဲ့အချိန်ကာလဖြစ်ပါတယ်ဒါလို့ဒီကာလမှာကြုံတွေ့နေရတဲ့အခက်အခဲလေးတွေတောင့်ခံနိုင်အောင်ကြိုးစားပါအနာဟောင်းလို့ပြန်ပေါ်တတ်တယ်ပေါ့နော်ကိုယ်ညံ့နေတဲ့ကျန်းမာရေးတွေဟာဒီအချိန်မှာပြန်ပြီးတော့ညံ့လာတာမျိုးတွေဖြစ်တတ်တယ်ယောဂဟောင်းဝေဒနာဟောင်းတွေပြန်ပြီးတော့ပေါ်ပေါက်လာတာမျိုးတွေဖြစ်တတ်တယ်အဲ့တော့ကိုကိုကိုနေရထိုင်ရတာကတင်းနာသားသမီးတွေအတွက်လုံခြုံမှုမရှိသလိုခံစားရတတ်တဲ့အချိန်ကာလဖြစ်ပါတယ်ကိုကိုလုံခြုံမှုမရှိဘူးဆိုတာအလိုလိုနေနဲ့ကိုတော့တခုခုဖြစ်တော့မှာပဲငါတော့တခုခုဖြစ်တော့မှာထင်တယ်အဲ့လိုမျိုးပေါ့နော်စိုးရိမ်နေတယ်ကြောင်းကြစိတ်တွေများနေတယ်ပူပန်သောကစိတ်တွေများနေတတ်တဲ့အချိန်ကာလဖြစ်ပါတယ်အတိုက်ခံလေးတွေအနှောက်အယှက်လေးတွေပြဿနာလေးတွေရတော့ကြည်ကြည်မမတော့မဟုတ်ဘောနော်အသေးအဖွဲလေးတော့ကြုံသွားတတ်တဲ့အချိန်ကာလဖြစ်တယ်။ထိခိုက်တံရရတာမျိုးလေးတွေဖြစ်တတ်တဲ့အချိန်ကာလဖြစ်ပါတယ်။ကိုယ့်ရဲ့စီးပွားရေးမှာကိုယ့်ရဲ့အလုပ်မှာအပြိုင်ဆိုင်လေးတွေပေါ်တတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့အဲ့ဒီကိုယ်ကြုံတွေ့နေရတဲ့အခက်အခဲလေးတွေအတိုက်အခံလေးတွေအပြိုင်ဆိုင်လေးတွေအနှောက်အယှက်လေးတွေကိုစိုင်းငံ့ထားပါအချိန်ဆွဲပါအချိန်ယူပါပြီးလို့ရှိရင်ကိုယ့်ရဲ့အခက်အခဲတွေကိုပြေလည်အောင်ကြိုးစားအားထုတ်တဲ့အချိန်ကာလဖြစ်ပါတယ်။အဓိကတော့ပူပန်မှုပေါ့နော်။အရန်ပူပန်သောကတွေအရန်စိုးရိမ်သောကတွေနဲ့မလုံနဲ့။အရန်စိုးရိမ်ပြီးတော့လှုပ်ဖြစ်စင်ရာတွေရှောက်ပြီးတော့လှုပ်လိုက်တဲ့အခါကျတော့ကောင်းကျိုးတဲ့စိုးကျိုးတွေပို့ပြီးတော့ဝင်လာတတ်တယ်ပေါ့နော်။ဒါကြောင့်တင်းလာသားသမီးတွေအတွက်ကံတာတာခိတ္တခဏယာယီပေါ့နော်မေးမိန်တတ်ပါတယ်။အလုံးမှာအခက်အခဲလေးတွေပေါ်တတ်တယ်။အပြိုင်ဆိုင်လေးတွေပေါ်တတ်တယ်။အတိုက်ခံအနှောက်အယှက်လေးတွေပေါ်တတ်တယ်။အဲ့တော့ဒီကလာမှာလက်ကင်ထားမဲ့အရာကဘာလဲဆိုတော့ကိုဖြစ်နေတဲ့အနေထားလေးတွေကိုသင်ခန်းစာယူပါမယ်။ဒါလှုပ်တင်သလားဒါမလှုပ်တင်ဘူးလားလှုပ်ရင်ကောင်းမလားမကောင်းလားလို့သင်ခန်းစာယူပါ။တော့အကြုံတွေ့နေရတဲ့အခက်အခဲလေးတွေကိုတောင့်ခံထားပါ။ပြဿနာတွေပါလေကြုံလာပြီဆိုရင်စိုက်ငံ့နိုင်အောင်ကြိုးစားပါ။သင်တို့တဏှာသားသမီးတွေကြုံတွေ့ရတဲ့အခက်အခဲတွေယာယီမျှတာဖြစ်ပါလေနော်။နောက်မှဒုတ်ချောင်းတွေအစီအီပေါက်နေတဲ့နမိတ်ဖြစ်ပါလေ။အဲ့ဒါအောင်မြင်မှုတေချာပေါက်ပြန်လဲပြီးတော့ရရှိလာမယ့်ကံကြမ္မာနမိတ်ဖြစ်ပါတယ်နော်
အဲ့တော့အခြေရဲနဲ့ပတ်သက်တဲ့ကံသာတာတဲ့တဏှာသာသမီတွေအတွက်အခြေရဲတို့အိမ်ောင်ရဲတို့မှာအပြိုင်ဆိုင်ပေါ်တတ်တယ်အနောက်ကျအတိုက်ခံလေးတွေဖြစ်တတ်တယ်ယာယီမျှသောအခက်အခဲလေးတွေကြုံတွေ့ရတတ်တဲ့အချိန်ကာလတစ်ခုတော့ဖြစ်ပါတယ်နော်အဲ့တော့တဏှာသာသမီတွေအတွက်ဒီကာလမှာကံကောင်းတဲ့အယောင်အနီယောင်ဖြစ်ပါတယ်အဲ့တော့အကြောင်းချင်းကကိစ္စရှိတဲ့ကအနီရောင်လေးတွေဝစ်ပါအနီရောင်လေးတွေစောင်းပါထီတို့တာတို့ကံသမဲတို့တာတွေကိုဝါသနာပါတဲ့မိတ်ဆွေတွေကိုကနံများများပါတဲ့နံပါတ်ကိုရှာပြီးတော့ထိုးပါကိုကနံများများပါတဲ့နံပါတ်ကိုရှာပြီးတော့ထိုးပါဆင်းရဲတဲ့လူမပြေလည်တဲ့လူတွေကိုတဲ့ဆေးဘူဒါနပြုတ်ပြီးတော့ဆူတောင်းလိုက်ပါဆေးဝါဓာတ်စာလှူဒန်းပါပေါ့နော်ဆေးဘူတွေပါတယ်လှူပေးပါစေးနဲ့ပတ်သက်တဲ့အလှူတွေပါလေလုပ်ပေးပါ။အာတန်ဃာတော်တွေကိုဆွန့်လောင်းရင်တော့မစေးတုတ်ကလေးတို့အဲ့ဒါလေးတွေပေါ့နော်အဲ့ဒါလေးတွေလှူပါ။လှူရင်ကိုယ်တင်းရသားသမီးတွေကြုံတွေ့ရမယ်မကောင်းတဲ့ကံသာတာအညံ့ခိုက်တဲ့အလုံးပြေပြောက်ပြီးတော့ကံကောင်းခြင်းလက်ပွင့်ခြင်းလက်ရွှင်ခြင်းအောင်မြင်ခြင်းတွေတည်ကြပါရရှိစေမှာဖြစ်ပါတယ်။အင်္ဂါသားသမီးတွေအတွက်ကြားလာတဲ့တေရောနမိတ်ကကြတော့သူကဒင်္ဂါပြာရှိခုရဲ့သင်္ကေတနမိတ်ဖြစ်ပါတယ်ဒင်္ဂါပြာရှိခုဆိုတော့လူတယောက်ကခုံတန်းလျားလေးပေါ်မှာထိုင်နေတာပေါ့နော်ထိုင်ပြီးတဲ့အခါကျတော့အောင်မြင်မှုတွေကိုကိုးစားပြုတယ်ဒင်္ဂါပြာတွေကိုထွန်းထူနေတာထွန်းထူပြီးတော့ဒီနိုင်ရည်မှာချိန်တာပေါ့နိုင်ရည်မှာချိန်တယ်ပြီးရင်နောက်တစ်ခုချိန်တယ်နောက်တစ်ခုနောက်တစ်ခုနောက်တစ်ခုအဲ့လိုမျိုးနိုင်ရည်မှာချိန်သွားတယ်သင်္ကေတနမိတ်ဖြစ်ပါတယ်အဲ့တော့အင်္ဂါသားသမီးတွေအတွက်အဓိကတော့ဒီချိန်မှာအလုတ်ကြိုးစားရမယ်တဲ့အလုတ်တွေအင်မတန်များပြားတတ်တယ်ပေါ့နော်အလုတ်ကြိုးစားတတ်တယ်တဲ့မနာမနေကိုကြိုးစားတတ်တယ်အလုတ်တွေအင်မတန်မှပေါ်များတတ်တယ်အလုတ်တွေအင်မတန်မှကောင်းတတ်တယ်နေမှာညမနာဆိုသလိုပဲလှုပ်ရတတ်တဲ့အချိန်ကာလဖြစ်ပါတယ်မနေမိုးလင်းရနေဝင်နေဝင်ရမိုးချုပ်ပေါ့နော်အလုတ်တွေ ਨੇ ဒရဇန်လဲပတ်နေတတ်တယ်နောက်ထပ်တလဲလဲပြုတ်လို့ရအောင်မြင်မှုရတတ်တယ်အောင်မြင်မှုရတဲ့အင်္ဂါသားသမီးတွေတွေရလာတဲ့အောင်မြင်ခြင်းတွေဟာတဲ့တခါတည်းမဟုတ်ဘူးချိန်မှန်များစွာအောင်မြင်မှုရတတ်တယ်။မှာဈေးရောက်ကောင်းနေတယ်ဟာအမြဲတမ်းရောင်းကောင်းနေတတ်တယ်ထက်ခါတက်ခါကိုရောင်းကောင်းနေရတယ်။အဲ့တော့ကြုံတွေ့နေရတဲ့အခက်အခဲတွေအားလုံးဒီထက်ခါတက်ခါဟိုပြေလည်သွားတာကိုညွန်ပြတာပေါ့နော်။ဒါကြောင့်မလို့အင်္ဂါသားသမီးတွေအတွက်ဒီကလာမှာကိုကိုယ်တိုင်ကလမ်းကြောင်းမှန်ဖို့ရောက်သွားတတ်တယ်။အလုတ်လုံနေတဲ့အဲ့ဒီအလုတ်ကကိုယ့်အတွက်လွန်စွာအကျိုးပေးတဲ့အလုတ်ဖြစ်သွားတတ်တယ်။အော်လမ်းကြောင်းမှန်ဖို့ရောက်ရှိပြီးတော့အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။နောက်ကိုဒီအောင်မြင်မှုတွေကိုကိုးစားပြုတဲ့ဒင်္ဂါပြားတွေကိုတဲ့ကိုယ်တိုင်ထွန်းထုတ်နေတဲ့သင်္ကေတနမိတ်ဖြစ်တဲ့အတွက်အင်္ဂါသားသမီးတွေရဲ့အောင်မြင်မှုကတဲ့သူများလှုပ်ပေးလို့ရတဲ့အောင်မြင်မှုမဟုတ်ပါဘူး။ကိုယ်တိုင်စူးစမ်းပြီးတော့ရတဲ့ကိုယ့်ရဲ့ဇွဲကိုယ့်ရဲ့လုံလာကိုယ့်ရဲ့ဝရိယနဲ့စူးစမ်းအားထုတ်ပြီးတော့ရတဲ့အောင်မြင်မှုဖြစ်ပါတယ်။အဲ့တော့အင်္ဂါသားသမီးတွေဟာအင်မတန်မှကံသာတာကောင်းတယ်အလုပ်တွေမနာမနေလုပ်ကံရတတ်တယ်ကိုယ့်ရဲ့ဇွဲလုံးလဝရိယရဲ့အကျိုးကျေးဇူးကိုခံစားတတ်တယ်။နောက်ကိုယ်ကိုယ်တိုင်စနစ်တကျရေးဆွဲပြီးတော့စူးစမ်းနေတဲ့စီမံကိန်းတွေပေါ့နော်အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါလေ။ကိုယ်ရည်ရွယ်ထားတဲ့ကိစ္စတွေကိုယ်ရည်မှန်းထားတဲ့ကိစ္စတွေတစ်ခုပြီးတစ်ခုပြည့်ဝပြီးတော့အောင်မြင်လာတတ်တယ်ပေါ့။အကောအလုပ်နဲ့ပတ်သက်ပြီးတော့ရည်ရွယ်ချက်ရည်မှန်းချက်ရှိတယ်ဖြစ်နိုင်တယ်စီးပွားရေးအတွက်စိတ်ကူးတာတာတွေစီးပွားရေးအတွက်ရည်ရွယ်ရည်မှန်းထားတဲ့ကိစ္စတွေလည်းအောင်မြင်မှုရနိုင်တဲ့အချိန်ကာလဖြစ်တယ်။အဲတော့ဒီကာလမှာကံရယ်ဉာဏ်ရယ်ဝရိယရယ်၃မျိုးရှိလို့ရှိရင်အဓိကအားကိုးရမယ့်ကိစ္စကဝရိယပါ။ဝရိယကနည်းနည်းလေးပို့ပြီးတော့ကောင်းရင်ဇွဲလို့ခေါ်ပါတယ်။စူးစမ်းတာကဝရိယထက်ခါတက်ခါစူးစမ်းတာကဇွဲကောင်းတယ်လို့ခေါ်ပါတယ်။အဲတော့အင်္ဂါသားသမီးတွေအတွက်လက်ကင်ထားမဲ့အရာဒီကံလည်းမဟုတ်ဘူးညံလည်းမဟုတ်ဘူးအလုတ်ကြိုးစားခြင်းရယ်ဇွဲကြည့်ခြင်းရယ်မဖြစ်မနေလုံနိုင်တဲ့စိတ်နေစိတ်ထားတွေနဲ့လုံမှဆိုရင်အင်္ဂါသားသမီးတွေကပို့ပြီးတော့အောင်မြင်မှုရတတ်ပါတယ်။နောက်စီးပွားရေးနဲ့ပတ်သက်ရင်လုပ်ငန်းအသစ်စားတတ်တယ်စီးပွားရေးအသစ်စားတတ်တယ်။နောက်ငွေကြေးနဲ့ပတ်သက်ရင်တော့အများကြီးတော့မဟုတ်ဘူးနည်းနည်းလေးငွေတွေပါလေကြပြောက်တတ်တာမျိုးလေးဖြစ်တတ်ပါတယ်ပတ်စံတွေပါလေကြပြောက်တာလို့လေလွင့်တာပေါ့နော်အခိုးခံရတာမဟုတ်ပါဘူးပတ်စံကြပြောက်တာမျိုးလေးတွေကြုံတွေ့ရတတ်တယ်။ဒါကြောင့်တိုးတက်နေတဲ့အချိန်လို့နားလဲပါအချိန်ရှိခိုင်းလုံးလာဆိုင်ပါအလုပ်ကိုစိတ်ဝင်စားနဲ့စူးစမ်းအားထုတ်တဲ့အတွက်အောင်မြင်မှုရတတ်ပါတယ်။ဒါကြောင့်
အင်္ဂါသားသမီးတွေကိုပြောကျင်တဲ့တေရော်နမိတ်ကပန်းတိုင်သည်တင်းတို့အတွက်အင်္ဂါမှနီးကပ်နေပြီလို့နားလည်ပြီးတော့စူးစမ်းသိပါတယ်ပန်းတိုင်ကနီးနေပြီပေါ့နော်အဲ့တော့ကိုယ့်ရဲ့စီဝါရေးပန်းတိုင်ကိုယ့်ရဲ့လူမှုရေးပန်းတိုင်ကိုယ့်ရဲ့လုပ်ငန်းဆောင်တာတွေနဲ့ပတ်သက်တဲ့ပန်းတိုင်သည်တင်းတွေလှမ်းကိုမြင်နေရတဲ့အချိန်ကာလဖြစ်ပါတယ်ကျမ်းမာရေးနဲ့ပတ်သက်ရင်ခါနာရာတို့နော်ခါကြိုက်တာတို့အဲ့လိုမျိုးလေးတွေဖြစ်တတ်ပါတယ်ခါနာခြင်းခါကြိုက်ခြင်းဖြစ်တတ်တယ်အခြေရေအိမ်တော်ရေးနဲ့ပတ်သက်တဲ့ကံတရာမှာဆိုရင်တော့အလုတ်တွေကိုတဲ့မနာမနေလောက်ကင်နေရတယ်ဘဝရဲ့အောင်မြင်မှုတွေကိုအရင်လိုက်လွန်အားကြီးတဲ့အတွက်ကိုယ့်ရဲ့ချစ်သူကိုယ့်ရဲ့အိမ်တော်ဘက်ကိုလှစ်လူရှုထားသလိုဖြစ်တတ်ပါတယ်လှစ်လူရှုထားသလိုကြုံတွေ့ရတတ်ပါတယ်ဒါကြောင့်အခြေရေအိမ်တော်ရေးနဲ့ပတ်သက်ရင်အရင်ကြီးတော့မစိုးဘူးဒါပေမဲ့နည်းနည်းပါးပါးလေးတော့အဆင်မပြေဖြစ်တတ်ပါတယ်နော်အဲ့တော့ပြောချင်တာကတော့အလုပ်အကိုင်တွေကောင်းမယ်စီးပွားရေးတွေကောင်းမယ်အောင်မြင်မှုရမယ်လမ်းကြောင်းမှန်ပေါ်ကိုရောက်မယ်အလုပ်ကြိုးစားခြင်းဖြစ်မယ်ကိုယ်တိုင်ကိုယ်ကျဘဝကိုတည်ဆောက်နိုင်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်ငွေချင်းနဲ့ပတ်သက်တော့ပတ်စံလေးတွေပါလေနည်းနည်းပါးပါးကြပြောက်တတ်တယ်တိုးတက်နေတဲ့အချိန်ဖြစ်တဲ့ကံဉဏ်ဝိရိယ၃ပါးထဲမှာအဓိကလက်ကင်ထားပြီးတော့အာကိုအာထားပြုတ်ပြီးတော့ဆောင်ရမယ့်အချက်ကတော့ဇွဲကောင်းခြင်းဖြစ်ပါတယ်နော်တော့ကိုယ့်ရဲ့ဇွဲကောင်းကောင်းနဲ့ကိုစူးစမ်းလို့အောင်မြင်သွားတဲ့အတွက်ပြန်တွေးလိုက်တိုင်းပီတိဖြစ်ရမယ့်အချိန်ကာလဖြစ်ပါတယ်။ဒါ ਉਹ ပဲတဲတော်နမိတ်ကဒင်းငါးပြားတွေကိုကိုယ်တိုင်ကိုကြထွင်းထုနေတဲ့အမျိုးသားတစ်ယောက်ကသင်္ကေတနမိတ်နဲ့ဖော်ပြထားတာပါနော်။ဒါအင်္ဂါသားသမီးတွေကဒီတစ်ပတ်ကံစားတာရအလုပ်စူးစမ်းမှပို့ပြီးတော့အောင်မြင်မှုရနိုင်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့ဒီကာလမှာအင်္ဂါသားသမီးတွေအတွက်အကျိုးပေးတဲ့အရာကတော့အစိမ်းရောင်ဖြစ်ပါတယ်။အဲ့တော့အကြောင်းချင်းကကိစ္စရှိတဲ့အခါအစိမ်းရောင်လေးတွေဝစ်သွားပါစောင်းသွားပါ။နောက်ထီထိုးတာတွေကံသမဲထိုးတာတွေဝါသနာပါတဲ့မိတ်ဆွေတွေဟာရှစ်ကနန်းများများပါတဲ့ထီနံပါတ်ကိုရှာပြီးတော့ထိုးပါ။ရှစ်ကနန်းသမားရှစ်ကနန်းများများပါတဲ့ထီနံပါတ်ကိုရှာပြီးတော့ထိုးပါ။ဒီတွေပါတွေထိုးကျင်တာတို့နော်။ရှစ်ကနန်းများများပါတဲ့နံပါတ်ကိုရှာပြီးတော့ထိုးပါနော်။ကြရရအနေနဲ့စာအုပ်စာပေလှူဒန်းပြီးတော့ဆူတောင်းပါတဲ့စာအုပ်လှူပါမှာပေါ့နော်ဒီကာလမှာအဲ့တော့တန်ဃာတော်ရှင်သူမြတ်တွေကိုတွေ့တဲ့အခါဓမ္မဒါနအတွက်အလှူငွေကပ်ပါတယ်ဗျာဓမ္မဒါနဆိုတာစာအုပ်အလှူပေါ့နော်အဲ့အတွက်လှူပေးပါနောက်ကလေးတွေဘာတွေမှာစာအုပ်တွေဘာတွေစာအုပ်ဖိုးတွေဘာတွေမတတ်နိုင်တဲ့လူကိုစာအုပ်တွေဘာတွေလှူပေးပါစာအုပ်စာပေအတွက်လှူဒန်းပြီးတော့ဆူတောင်းပါကိုယ့်ရဲ့မကောင်းတဲ့ကံစားတာအညာအကိုက်တွေပြေပြောက်ပြီးတော့ကောင်းအောင်ကောင်းကျိုးလိုရာဆန္ဒတွေရရှိသွားစီမှာဖြစ်ပါတယ်အဲ့တော့အင်္ဂါသားသမီးတွေဟာဒီကာလမှာစူးစမ်းမှအောင်မြင်မဲ့နမိတ်ဖြစ်ပါတယ်เนาะဒီမှာအတကုံစူးစမ်းမှာဒါအင်္ဂါသားသမီးတွေအတွက်တဲတော်နမိတ်ဖြစ်ပါတယ်အောင်မြင်မှုကိုကိုယ်တိုင်ကိုယ်ကျထွန်းထု၍အောင်မြင်မှုရမယ့်ကံကြမ္မာနမိတ်ပါအဲ့တော့ဇွဲကောင်းမှာဝရိယကောင်းတာပေါ့เนาะဘုရားသားသမီးများအတွက်တဲတော်နမိတ်ကတော့ကျယ်ပွင့်ခုနှစ်ပွင့်ဆိုတဲ့သင်္ကေတနမိတ်ဖြစ်ပါတယ်အဲ့တော့ဒီနမိတ်ကဘာကိုညွှန်ပြတာလဲဆိုတော့ဒီမှာကျယ်ပွင့်နေတဲ့ကျယ်ပွင့်ခုနှစ်ပွင့်ပေါ့အဲ့တော့စိုက်ပြောရေးသမားတယောက်ကစိုက်တဲ့အပင်တွေမှာကျယ်ပွင့်နေကျယ်ပွင့်နေပွင့်နေပေါ့နော်ကျယ်ပွင့်နေပွင့်နေဒါပေမဲ့စိုက်ပြောရေးသမားကတော့သူပွင့်နေတဲ့ကျယ်ပွင့်နေရဲ့အောင်မြင်မှုတော့မှသူ့မှာမခံစားနိုင်ဘူးပေါ့နော်မေးမှာပေါပြားကြီးနဲ့ဒီမှာလယ်ဘင်းမှာထောက်ပြီးတော့ပင်ပန်းနွမ်းနယ်နေတဲ့သင်္ကေတနမိတ်ဖြစ်ပါတယ်အဲ့တော့ဒီနမိတ်ကဘာတွေကိုညွှန်ကြွပြတာလဲဆိုတော့ဘုရုသားသမီးတွေအတွက်ညွှန်ပြချက်ကတော့ကြီးထွားခြင်းနဲ့နောက်တစ်ခုကတိုးတက်ခြင်းနဲ့မြင့်မားခြင်းနဲ့အဲ့တော့ကိုယ်ဆိုင်ပြိုးတဲ့အပင်ကနေပြီးတော့အသီးအနှံတွေတီးတဲ့နမိတ်ဆိုတော့ဒါဘုရုသားသမီးတွေအတွက်ကိုယ်လက်ရှိစူးစမ်းနေတဲ့ရုန်းကန်နေတဲ့စီးပွားရေးနဲ့ပတ်သက်တဲ့ကိစ္စတွေအလုပ်ကိုင်းနဲ့ပတ်သက်တဲ့ကိစ္စတွေအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့ဒါအဲ့အောင်မြင်မှုရရင်အမှန်ဒီလူကပြောရမှာလေအောင်မြင်မှုရတယ်ဒင်းကားပြားတွေပွင့်တယ်သူကပြောရမှာဒါပေမဲ့မပြောနိုင်ဘာလို့မပြောနိုင်တာလဲအဲ့ဒါသူကမပိုင်ဆိုင်လို့ပေါ့နော်မပိုင်ဆိုင်တဲ့သဘောဖြစ်နေတာပေါ့အဲ့တော့ဆိုရာကဒီတဲတော်နမိတ်မှာရှိတဲ့ဟာသူများအတွက်စိုက်ပျိုးရေးအောင်မြင်မှုညွှန်ပြတဲ့နမိတ်ဖြစ်နေတာပေါ့ဒါဗုဒ္ဓသာသမီတွေအားတဲ့ဒီကာလမှာကိုယ့်ရဲ့စူးစမ်းထားတဲ့အောင်မြင်မှုအသေးအပွင့်ကိုသူများခံစားတတ်တယ်။ဒါ
ညသူများအတွက်ပဲကိုကလှုပ်ပေးနေသလိုဖြစ်နေရတတ်တယ်။အလုပ်ထဲမှာဆိုရင်လည်းဒီတိုင်းပဲ။ကိုကတော့အလုပ်တွေကိုအသက်ကုန်းနော်နေမအားညမနာပင်ပင်ပန်းပန်းခံပြီးတော့ယုံခံရတယ်စူးစမ်းရတယ်။ပြီးရင်နာမည်ကောင်းယူသွားတော့သူများယူသွားတာမျိုးဖြစ်တတ်တယ်။အဘိုးတို့သားသမီးတွေအားတဲ့ဒီကလာမှာအဲ့လိုမျိုးဖြစ်နေတတ်တယ်။ကိုဘလောက်ကိုယ့်ရဲ့စူးစမ်းမှုကိုယ့်ရဲ့အားထုတ်မှုတွေကိုသူတစ်ပါးကနာမည်ဝင်ယူသွားတာမျိုးတွေဖြစ်တတ်တယ်။အဲ့တော့သူများနာမည်ကောင်းရဖို့အတွက်ပဲကိုကလှုပ်ပေးနေရသလိုလိုသူများနာမည်ကောင်းရဖို့ပဲကိုကစ조사ပေးနေရသလိုဖြစ်ပျက်မျိုးတွေကြုံရတတ်ပါတယ်အဲ့တော့ဒီကလာမှာတဲ့နံပါတ်1ကကို조사တာကိုသူများခံစားတတ်တယ်နီးရက်နဲ့ဝေးနေရတယ်တဲ့တဲရောနမိကနီးရက်နဲ့ဝေးနေရတတ်တယ်ပေါ့နော်အဲ့တော့ဘယ်လောက်တောင်လဲဆိုရင်တေတာဘောက်ရမယ်ကိစ္စတေတာဘောက်တေးကြနေပြီတေချာဘောက်ကိုရတော့မယ်ကိစ္စကိုအနာရောက်မှစောင့်ပါအောင်လို့ခဏစောင့်ပါနော်တို့အဲ့လိုမျိုးတွေကြုံရတတ်တယ်အဲ့တော့ရစရာကြီးတဲ့ငွေတွေထင်းခေါ်တာတို့ကြန့်ကြာတာတို့အဲ့လိုမျိုးတွေကြုံရတတ်တယ်ပေးစရာကြီးတဲ့ငွေတွေဆိုရင်လည်းပဲဖုတ်ဖူမိတိုက်ဖြစ်လာတတ်တယ်ကိုကပတ်စံကိုအသေးအတန်လိုက်ရှာနေရတာမျိုးတွေဖြစ်တတ်တယ်အာပတ်စံကြီးတုန်းကတော့အေးသေးသေးမှပေးပါဆိုပြီးချီးတတာပဲဒါပေမဲ့အခုတလောရောက်မှဘုဒ္ဓဥဒ္ဒသမီးတွေဟာအကျွေးတောင်းနေလေခံရတတ်တယ်အကျွေးတောင်းနေခံရတတ်တယ်ကိုရစရာကြီးတဲ့ငွေတွေကြတော့မရတာမျိုးဖြစ်တတ်တယ်ကိုသုံးမယ်ဆိုပြီးတော့စုဆောင်ထားတဲ့ငွေကြေးတွေကြတော့သူများအတွက်ဖြစ်နေတတ်တယ်ဒါကြောင့်ဒီကာလမှာဘုရုသာသမီးတွေရတဲ့အတွေ့အကြုံကနေပြီးတော့သင်္ကန်းသာယူတင်တယ်သင်္ကန်းသာယူပါအတွေ့အကြုံကနေသင်္ကန်းသာယူနော်ကိုဘွားရဲ့အတွေ့အကြုံကနေပြီးတော့သင်္ကန်းသာယူပါဒီလူကကောင်းတယ်ဒီလူကမကောင်းအော်အကျိုးရှိတဲ့အလုပ်ဖြစ်တဲ့အကျိုးမရှိတဲ့အလုပ်အဲ့လိုမျိုးလေးတွေပေါ့နော်အတွေ့အကြုံကနေသင်ခန်းစာယူပါတဲ့နောက်လုပ်နေတဲ့စီးပွားရေးလုပ်ငန်းတွေမောင်မြင်ဦးဆိုရင်ခိတ္တခဏနားလိုက်ပါတဲ့နားပြီးတော့ပြန်ပြီးတော့လေ့လာပါပြန်ပြီးတော့စူးစမ်းပါပြန်ပြီးတော့သုံးသပ်ပါပြီးတော့မှပြန်ပြီးတော့စတင်ပါခိတ္တခဏနားပြီးတော့မှပြန်ပြီးတော့လေ့လာစဉ်းစားဆုံးဖြတ်သုံးသပ်ပြီးတော့မှပြန်လည်စတင်ရမယ့်အချိန်ကာလဖြစ်ပါတယ်သူတို့ဘာတို့ကိုချစ်ခင်တဲ့မိတ်ဆွေတွေအပေါင်းအသင်းတွေတကယ်ချင်းတွေရဲ့အကြံကောင်းညံကောင်းတွေကိုလည်းလက်ခံပြီးတော့စူးစမ်းအထောက်အပံ့တင်နေမိသားစုတို့ဆွေမျိုးသားချင်းတွေရဲ့အကူအညီအထောက်အပံ့ကိုမမျှော်လင့်မနဲ့ရတတ်ပါတယ်ကျမကြီးနဲ့ပတ်သက်ရင်တော့နှလုံးအောင့်တာတွေပါလိဖြစ်တတ်တယ်နှလုံးမကောင်းတာတွေပါလိဖြစ်တတ်တယ်နှလုံးရောဂါကိုအကြောင်းပြုပြီးတော့ဆေးရုံဆေးကန်သွားရခြင်းနှလုံးအားနည်းခြင်းနှလုံးအောင့်ခြင်းမျိုးလေးတွေကြုံတွေ့ရတတ်တယ်ဘုရားသာသမီတွေအခြေအနေတွေနဲ့ပတ်သက်တဲ့ကံကြမ္မာမှာဆိုရင်တော့နှောင့်နှေးတတ်တယ်ပေါ့နော်အဲ့တော့ကိုယ့်ချစ်သူနဲ့ကိုယ်နဲ့လက်ထပ်ဖို့ရည်ရွယ်ထားတယ်နှောင့်နှေးသွားတတ်တယ်ကြံ့ကြာနေတတ်တယ်ပြတ်တာတော့မဟုတ်ဘူးဗျလုံးဝပျက်စီးသွားတဲ့ကံကြမ္မာနမိတ်တော့မဟုတ်ဘူးနည်းပါနှောင့်နှေးခြင်းကြံ့ကြာခြင်းလေးတွေကြုံရတတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့ဘုရားသာသမီတွေတဲ့ဒီကာလမှာလူမှုရေးနဲ့ပတ်သက်ရင်နည်းနည်းသတိထားပါရှောင်ပါလူမျိုးရေးပတ်စံချီတာငားတာအာမခံတာတွေမလုပ်ပါနဲ့ဆုံးကျုံတတ်တယ်နင်းမြုပ်တတ်တယ်အဲ့ဒါလေးတွေတော့သတိထားပါနော်အဲ့ဒီကလာမှာကိုယ့်အတွက်ကံကောင်းစေတဲ့အရာကတော့အစိမ်းအောင်ဖြစ်ပါတယ်အဲ့တော့အကြောင်းချင်းကကိစ္စကြီးတဲ့ကအစိမ်းအောင်လေးတွေဝစ်သွားပါဆောင်းသွားပါထီတို့တာတွေကံသမ်းမဲ့တို့တာတွေဝါသနာပါတဲ့ဗုဒ္ဓဥဒ္ဒသမီးတွေဟာခုနှစ်ကနန်းများများပါတယ်ဒီနံပါတ်ကိုရှာပြီးတော့ထိုးပါတကြီးရွယ်ဦးတို့ယဟန်တန်ကတကြီးရွယ်ဦးတွေကိုတောင်ဝေးပေါ့နော်တောင်ဝေးကက်လူလူတန်းပြီးတော့ဆူတောင်းပါတောင်ဝေးတောင်ဝေးလူတန်းပါတောင်ဝေးသိတယ်မလားအဲ့ဒီတောင်ဝေးကိုလူတန်းပါအဲဘိုလ်ရူသားသမီးတွေကြုံတွေ့ရတယ်မကောင်းတဲ့ကံစားတာအញ្ញံအကိုက်ကလေးတွေရှင်ပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါတယ်ဘိုလ်ရူသားသမီးတွေအတွက်ရရရတော့တောင်ဝေးလူပါတဲ့ဘိုလ်ရူသားသမီးတွေကဒီကလာမှာအတွေ့အကြုံကနေသင်္ကန်းစာယူပါအခက်အခဲတွေကြုံနေရင်ခိတ္တနားလိုက်ပါပြီးရင်ပြန်ပြီးတော့စတင်ပါနော်ကျမ်းမာရေးနှလုံးနဲ့ပတ်သက်တဲ့ကျမ်းမာရေးတွေအထူးကယူဆိုင်တင်တဲ့အချိန်ကာလဖြစ်ပါတယ်တောင်းဝဲလူပြီးတော့ဆူတောင်းပါဒါစင်တော့ကိုယ့်ရဲ့မကောင်းတဲ့ကံတရားအញ្ញံခိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်ဒီလေသာသမီးတွေအတွက်ကြလာတယ်တဲရောနမိတ်ကကြတော့ကျားသာပတိသာသမီးတွေအတွက်ကြလာတဲ့တေရောနမိတ်ကတော့အေဂရီတဲ့အေဂရီဆိုတာဘယင်မနမိတ်ပေါ့နော်ဘယင်မနမိတ်ဆိုတော့
ဒါကမိဖုရားမဟုတ်ဗျဘယင်မဘယင်မရဘယင်မဒီတောက်ကြကျူထွင်းထူထားတဲ့တောက်ကြကျူဒစိထွင်းထူထားတဲ့တလွန်ညောင်ဆောင်မဟုတ်ထိုင်ကုန်ပေါ်မှာခန့်ခန့်ညာညာကြီးထိုင်နေတဲ့နမိတ်ဖြစ်ပါတယ်ဒါကဘာဝညွန်ပြတာလဲဆိုတော့မိခင်ကိုဝင်ဆောင်တဲ့နဲ့လဲတူတယ်เนาะဒီကျွန်တော်တို့ဒီဧဂရီဘယင်မကြီးရဲ့သင်္ကရနမိတ်ကကိုဝင်ဆောင်တဲ့နဲ့လဲတူတယ်ဒါမိခင်ကိုကိုးစားပြုတဲ့ရင်သွေးကြရနာကိုကိုးစားပြုတဲ့တဲတော်နမိတ်ဖြစ်တယ်ရှေ့မှာဆိုရင်တော့ဂျုံမင်းနေပေါင်းမြောင်နေတဲ့နမိတ်ဖြစ်တဲ့အတွက်ပေါ်ကြွယ်ဝါခြင်းတွေကိုကိုးစားပြုတယ်ပျော်ရွှင်စရာကောင်းတယ်စားနပ်ရိက္ခာပြည့်စုံခြင်းတွေကျုံတွေ့ရတတ်တဲ့အချိန်ကာလဖြစ်တယ်ဒါကြောင့်ဇာသာပတိသာသမီတွေအတွက်ဒီကာလမှာမိခင်ထမ်းနေပြီးတော့အကူအညီရတတ်တယ်အမေထမ်းနေအကူအညီရတတ်တယ်အတော်ထမ်းနေပြီးတော့အကူအညီတွေပါလေရတတ်တဲ့အချိန်ကာလဖြစ်ပါတယ်မိခင်တို့အတော်တို့နော်အမကြီးအမိယာတို့သူတို့ထမ်းနေပြီးတော့အကူအညီကောင်းနေအကြံဉာဏ်ကောင်းနေရတတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့ကို့မှာအကြောင်းကြီးတဲ့ကိစ္စရှိတဲ့အခါတိုင်ပင်စရာမရှိဘူးဆိုရင်ကို့ရဲ့မိခင်တွေအမတွေအတော်တွေနဲ့တိုင်ပင်သင့်တယ်အဲ့တော့ဒီချိန်မှာကြာသာပတိသားသမီးတွေအတွက်အလိုပြည့်မဲ့အချိန်ပေါ့နော်အလိုပြည့်မဲ့အချိန်လို့သူကပြောတာကိုသူကဧကရီဘယင်မဆိုတော့ဘယင်မဆိုတော့သူကအခွင့်အရေးတွေအခွင့်အလမ်းတွေကိုသူကိုယ်တိုင်လိုက်ပြီးတော့ရှာဖွေရတာမဟုတ်ဘူးသူ့စီကိုရောက်လာတတ်တာပေါ့သူ့စီကိုရောက်လာတတ်တဲ့နမိတ်ဖြစ်တယ်အဲ့တော့ကြာသာပတိသားသမီးတွေကတဲ့ဒီကာလမှာဆိုရင်တော့အလုတ်လိုက်လျှောက်စရာမလိုအလုတ်ကကိုယ့်ကိုလာရှာနေတတ်တယ်။ဟာအလုတ်တွေပြန်ခေါ်တာမျိုးတွေဖြစ်တတ်တယ်။ကိုကငွေလိုတယ်ငွေလိုတာကိုကလိုက်ရှာစရာမလိုကိုယ်ပတ်စံပေးခြင်းတဲ့လူဟာအတင်းကိုခေါ်ပြီးတော့ပေးတာမျိုးတွေဖြစ်တတ်တယ်။ဒါကြောင့်မလို့အင်မတန်မှကံစားတာကောင်းတဲ့အချိန်လို့နားလည်ပါကြာသာပတိသားသမီးတွေအတွက်အလိုပြည့်မဲ့အချိန်ဖြစ်ပါတယ်။ဒါကြောင့်အဖက်ဘက်ကနေပြီးတော့စိတ်ချမ်းသာစရာကောင်းတာတွေအဖက်ဘက်ကနေပြီးတော့အခွင့်အရေးတွေအခွင့်အလမ်းတွေပေါ်ပေါက်လာတတ်ပါတယ်အဲ့တော့ဒီကတော့မှာကြာသာပတိသားသမီးတွေအတွက်ကအဓိကတော့သူကငွေကြေးနဲ့ပတ်သက်ပြီးတော့ဦးစားမပေးဘဲနဲ့အလုပ်ကိုဦးစားပေးပြီးတော့စူးစမ်းအားထုတ်တဲ့အချိန်ကာလဖြစ်ပါတယ်ပတ်စံရဖို့ပတ်စံလို့မတွက်နဲ့အလုပ်အောင်မြင်ဖို့လို့တွက်ပါအာပတ်စံအဲ့ပတ်စံနောက်ကိုမလိုက်နဲ့အလုပ်နောက်ကိုလိုက်ပါနော်အဲ့ဒီနှစ်ခုကတူသလိုလိုနဲ့မတူပါဘူးကျွန်တော်ကပတ်စံအောင်မြင်ပတ်စံရဖို့လုပ်တာမဟုတ်ဘူးလုပ်ငန်းအောင်မြင်ဖို့အတွက်အလုပ်ကိုစိတ်ဝင်စားစူးစမ်းတာပေါ့နော်အလုပ်ကိုစူးစမ်းတဲ့အတွက်အောင်မြင်လာတယ်အောင်မြင်ပြီးတဲ့အခါကျမှငွေကြေးတွေဟာကျွဲကူးရေပါဆိုသလိုပဲပြန်ပြီးတော့ဝင်လာတတ်တဲ့အချိန်ပေါ့ဒါကြောင့်မလို့ကြာသာပတိသားသမီးတွေအတွက်အကြံဉာဏ်ပေးချင်တာကဒီကာလမှာငွေနောက်မလိုက်နဲ့အလုပ်နောက်ကိုလိုက်ပါငွေကြေးကျွဲဝချမ်းသာဖို့တဲ့လုပ်ငန်းအောင်မြင်ဖို့ဦးစားပေးပြီးတော့ကျိုးသာတင်တယ်စီးပွားရေးနဲ့ငွေကြေးကြွယ်ဝချမ်းသာမှုဟာသူ့လိုလိုဖြစ်လာနိုင်တဲ့ကံတရားမျိုးရှိပါတယ်။နောက်ကြာသာပတိသားသမီးတွေအတွက်ဧကရီဘယင်မာကြီးတစ်ပါးရဲ့တင်ကိရနမိတ်ဖြစ်တဲ့အတွက်ကို့အနိုင်ယူခဲ့တဲ့လူတွေကိုကိုကပြန်ပြီးတော့အနိုင်ယူနိုင်မဲ့အခြေအနေတွေပေါ်ပေါက်တတ်တယ်။တစ်ချိန်တစ်ခါတော့တစ်ချိန်ချိန်တော့ကို့နှိပ်စက်ခဲ့တဲ့လူကိုကိုကပြန်ပြီးတော့နှိပ်စက်ခွင့်ရတတ်တယ်။လက်စားခြေခွင့်ရတတ်တယ်။ဒါပေမဲ့လက်စားခြေခွင့်ရသည့်တိုင်အောင်လက်စားမခြေတော့ဘဲနဲ့ခွန့်လွတ်ပေးလိုက်တဲ့ကံကြမ္မာမျိုးရှိပါတယ်နော်။ဒါကြောင့်အနိုင်ယူခဲ့တဲ့လူတွေကိုယ့်အကြောင်းမျိုးနဲ့အနိုင်ယူခဲ့တဲ့လူတွေကိုယ့်ဘဝကိုနင်းချေခဲ့တဲ့လူတွေကိုကိုယ်ကတကြောပြန်ပြီးတော့အနိုင်ရမဲ့အချိန်ကာလဖြစ်ပါတယ်။နောက်မြုပ်နေတဲ့ငွေတွေထင်းငွန်ထင်းမြုပ်ထင်းငွန်နေတဲ့ငွေတွေကြံ့ကြံ့နေတဲ့ငွေတွေပြန်ပြီးတော့ဝင်လာတတ်ပါတယ်။ဒီကတော့ဒီဧကရီဘယင်မတစ်ပါးရဲ့သင်္ကေတနမိတ်ဖြစ်တဲ့တကောဩဒါအာနာကြီးမားခြင်းတွေရရှိတတ်တယ်။အခြေရဲ့အိမ်တော်ကြီးနဲ့ပတ်သက်ရင်ကံတာတာကောင်းတဲ့ကိုယ့်ရဲ့တာလွန်သူကိုယ့်ရဲ့အတွေ့အကြုံမြင်မာတဲ့လူကိုယ့်ရဲ့ပို့ပြီးတော့စီးပွားရေးကောင်းမွန်တဲ့လူနဲ့အခြေရဲ့အိမ်တော်ကြီးတွေမှာအစဉ်ပြေခြင်းတွေကြုံရတတ်ပါလေနော်။နောက်အဓိကတော့ဘယင်မနမိတ်ဖြစ်တဲ့အတွက်စကားပြောအောင်မြင်မှုရတတ်တယ်ပေါ့နော်။ကိုယ်ကလက်ညှိုးညွန်ရာရေးဖြစ်တတ်တယ်အမှန်တန်ကောင်းပါတယ်အဲ့တော့ဒီကလာမှာအိမ်အောင်ရေးတွေပတ်တဲ့အိမ်အောင်ကြကိန်းတွေပါလေရှိတတ်ပါတယ်နော်ယုတ်တရက်မမျောလင်းမနဲ့အိမ်အောင်ကြတာတွေပါလေဂျာသာပတိသားသမီးတွေဖြစ်တတ်တယ်စေသက်ကြောင်းလန်ကိစ္စမင်္ဂလာကိစ္စတွေထပြီးတော့ယုတ်တရက်မမျောလင်းမနဲ့စီစဉ်လိုက်ရတာမျိုးတွေကြုံရတတ်ပါတယ်နောက်သားသမီးမရသေးတဲ့ဂျာသာပတိသားသမီးအိမ်အောင်တွေဆိုရင်သူကကိုဝင်ဆောင်တဲ့နမိတ်ဖြစ်တဲ့အတွက်သားသမီးရတတ်တယ်သားသမီးရင်သွေးရတနာရတဲ့သတင်းစကားတွေကြားတတ်ပါလေ
တော့ဒီကလာမှာကို့အတွက်အကျိုးပေးတဲ့အရာအစိမ်းအောင်ကြိုးပေးပါတယ်အဲ့တော့အကြောင်းကြီးကကိစ္စရှိတဲ့အခါအစိမ်းအောင်လေးတွေဝတ်သွားပါစောင်းသွားပါနောက်ထီထိုးတာတွေကန်သမ်းမဲ့ထိုးတာတွေဝါသနာပါတဲ့မိတ်ဆွေတွေ6ကနန်းများများပါတဲ့6ကနန်းများများပါတဲ့နံပါတ်ကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုရေခဲတုတ်တို့ရေခဲချောင်းတို့နော်ရေခဲချောင်းတို့ရေခဲတုတ်တို့အဲ့ဒါတွေကတ်လူပူဇော်ပေးပါအေးတဲ့အစာအသောက်တွေအေးတွေကတ်လူပူတော်ပေးပါကိုယ့်ရဲ့မကောင်းတဲ့ကံတရာအညံ့အခိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်ကဲကြာသာပတိသာသမိတွေအတွက်ပြီးပါပြီနော်ဆက်လက်ပြီးတော့ကျွန်တော်တို့တောက်ကြသာသမိတွေအတွက်တေရောနမိဖတ်ကြပေးမှာဖြစ်ပါတယ်တောက်ကြသာသမိတွေအတွက်ကြာလာတဲ့တေရောနမိကတော့သလပါဆိုတာချစ်သူနှစ်ဦးဆိုတဲ့တေရောနမိဖြစ်ပါတယ်ကျေတူနှစ်ဦးတဲရောနမိတ်ပါဒီနမိတ်ထဲမှာဆိုရင်တော့အာဒံနဲ့အေဝါဆိုတဲ့နမိတ်ပါကဘာဥကာလာတုန်းကအာဒံရဲ့အေဝါရဲ့ရှိခဲ့မှုတယ်အဲ့ဒီကဘာဥကာလာမှာရှိခဲ့မှုတဲ့အာဒံနဲ့အေဝါကိုသင်္ကေတနမိတ်ဖော်ညွှန်းထားတဲ့နမိတ်ဖြစ်ပါတယ်နောက်မှာတမန်တော်ရဲ့ဒီမှာကောင်းချီးမင်္ဂလာပြုနေတဲ့နမိတ်ဖြစ်တယ်အမျိုးသမီးရဲ့နောက်မှာတစ်ပင်တစ်ပင်ရှိတယ်မွေတစ်ကောင်ရှိတယ်ပန်းသီးပင်ပါတယ်ဟောဒါအတူတူပဲဒီနောက်မှာလမ်းလေးတစ်ခုရှိတယ်အဲ့တော့ယောက်ျားနဲ့မိန်းမမတူညီဘူးပေါ့နော်မတူညီဘူးမတူညီပဲမဲ့အဲ့ဒီမတူညီတဲ့အရာတွေအားလုံးပေါင်းစည်းသွားမဲ့သင်္ကေတနမိတ်ဖြစ်ပါတယ်။ဒါဒီကလာမှာမတူညီတဲ့အရာတွေကိုပေါင်းစည်းပြီးတော့ကြာသာတောက်ကြသားသမီးတွေဒီမတူညီတဲ့အရာတွေကိုပေါင်းဆက်ပြီးတော့ပေါင်းစည်းပြီးတော့အောင်မြင်အောင်ကြိုးစားမဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့အလုပ်ထမ်းမှာဆိုရင်လည်းရန်သူတွေရှိတယ်အတိုက်ခံရှိတယ်ကိုယ်နဲ့စိတ်သဘောထားချင်းမတိုက်ဆိုင်တဲ့လူတွေမတူညီတဲ့လူတွေရှိတယ်အဲ့ဒီမတိုက်ဆိုင်တဲ့လူမတူညီတဲ့လူတွေကိုကရှောင်ပဲရှောင်ပဲလုံးဝမှမဟုတ်ဘူးဒီကာလမှာသူတို့ကိုသွားပြီးတော့စီယုံရမယ်သူတို့နဲ့ပတ်သက်ပြီးတော့ပေါင်းစည်းရမယ်ပေါင်းစည်းပြီးတော့မှအောင်မြင်မှုရအောင်ကြိုးစားတဲ့အချိန်ကာလဖြစ်ပါတယ်အဲကောင်းကင်နဲ့မြေကြီးတို့အရှိန်နဲ့အနောက်တို့တောင်နဲ့မြောက်တို့အဲ့လိုစန့်ကျင်ပဲဖြစ်နေတဲ့အရာတွေကိုတစုတစည်းတည်းဖြစ်အောင်ပေါင်းစည်းပြီးတော့ကြိုးစားအားထုတ်အောင်မြင်မဲ့အချိန်ဖြစ်ပါတယ်ဒါမှမဟုတ်ဒီကာလမှာတောက်ကြသားသမီးတွေတို့စီယုံရေးကောင်းပါနောက်တစ်ခုကအကျိုးအတူအပေးအယူတွေနဲ့ပူးပေါင်းဆောင်ရွက်တဲ့အချိန်ကာလဖြစ်တယ်။နောက်ဆက်တူလုပ်ငန်းတွေ၊ရှယ်ယာလုပ်ငန်းတွေအကျိုးပေးပြီးတော့အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။ဒီကာလမှာတောက်ကြသားသမီးတွေအတွက်အုံနှောက်ဝယ်နှလုံးသားရဲ့နှစ်ခုရှိတဲ့တရားဘယ်လန်းကိုလိုက်ရမလဲဆိုရင်နှလုံးသားနောက်ကိုလိုက်ပြီးတော့လုပ်ပါသာစင်ကျင်တာပေါ့နော်တင့်မတင့်စဉ်းစားတာဖြစ်တယ်နှလုံးသားကြတော့ကြိုက်မကြိုက်နဲ့သွားတာဖြစ်တယ်အဲ့တော့ဒီကာလမှာသူရဲ့ညွန်ကြချက်ကတောက်ကြသားသမီးတွေအတွက်နှလုံးသားနဲ့ထတ်တူကြအောင်နေထိုင်ပြီးတော့ကြိုးစားတင့်လက်ရှိအလုပ်ကနေပြီးတော့လက်ရှိအလုပ်မှာကိုကမပြောမွေဘူးလက်ရှိအလုပ်ကနေထွက်ကျင်တယ်ထွက်ကျင်စိတ်ကြီးမားတယ်ဆိုရင်ကိုယ့်ရဲ့နှလုံးသားကအလုပ်ထွက်ဖို့တောင်းဆိုနေတယ်ဆိုရင်အလုပ်ထွက်ပလိုက်ပါနောက်အဲ့တော့ပြောချင်တာကတော့ဒီကာလမှာတင်မတင်နဲ့မသွားနဲ့လှုပ်တင်သလားမလှုပ်တင်ဘူးလားအဲ့ဒါနဲ့မသွားနဲ့လှုပ်ရင်ကောင်းမလားလှုပ်ချင်တယ်မလှုပ်ချင်ဘူးဆိုတဲ့စိတ်နဲ့သွားတင်တယ်သူတစ်ပါးအပေါ်မှာတဲ့ကာလကြာချေစွာမိခိုးနေရာကနေပြီးတော့ကိုယ်တိုင်ကိုယ်ကြားစေဝါးရေးလုပ်ငန်းတွေအလုပ်အကင်သစ်တွေပြန်ပြီးတော့တိဆောက်ပြီးတော့စတင်ပြီးတော့ကိုလန်းကိုထွင်ကိုလန်းကိုဖောက်ရှောက်ရတတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့တောက်ကြသားသမီးတွေကလုပ်ငန်းသစ်တွေပါလေပေါ်တတ်တယ်အလုပ်သစ်တွေပါလေပေါ်တတ်တယ်ကိုပိုင်စီးပွားရေးလုပ်ငန်းတွေစတင်ရတတ်တယ်အနှစ်နှစ်လလကြိတ်ပြီးကြံထားတဲ့အကြံဉာဏ်တွေကိုဒီချိန်မှာအကောင့်ထဲပေါ်ခွင့်ရသွားနိုင်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့ဒီကာလမှာသူများပေါ်မှာမိခိုးနေရာကနေပြီးတော့ကိုတိုင်စတင်ရတတ်တဲ့အချိန်ကာလဖြစ်တယ်လမ်းဟောင်းကိုစွန့်၍လမ်းသစ်ဖောက်ရတတ်တဲ့စတင်ရတတ်တဲ့အချိန်ကာလဖြစ်တယ်မိဘဘိုးဘွားစင်စဲလုပ်ခဲ့တဲ့လုပ်ငန်းတွေကိုစွန့်ပစ်ပြီးတော့ကိုကိုယ်တိုင်နဲ့ကိုယ့်ရဲ့အတွေးခေါ်နဲ့ကိုယ့်ရဲ့အကြံဉာဏ်နဲ့ကိုယ့်ရဲ့စိတ်ကူးလေးနဲ့စတင်ပြီးတော့လုပ်ငန်းစတင်ရတာမျိုးတွေဖြစ်တတ်ပါတယ်။လူမှုရေးမေတ္တာရေးနဲ့ပတ်သက်ငွေကုန်ကြီးကြများတတ်တယ်။အခြေရေးအိမ်ဆောင်ရေးအတွက်ငွေကုန်ကြီးကြများတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့ချစ်သူရည်စားအတွက်ငွေကုန်နာတွေပါလိဖြစ်တတ်တယ်။ကိုယ့်ရဲ့ဇနီးမယားကိုယ့်ရဲ့လင်ယောက်ျားအတွက်ငွေကြေးသုံးဆွဲရတာမျိုးတွေကြုံရတတ်ပါတယ်။အခြေအတွက်လဲစွန်စားကံဖွင့်ရတတ်တဲ့အချိန်ကာလဖြစ်တယ်။သူကအာရဏေအေးပါလေ။အင်မတန်မှတားမြစ်ထားတဲ့အထက်ကနေပြီးတော့ဒီအသည့်ကိုစားလိုက်တယ်ဆိုတော့စွန်စားတာပေါ့။အတိတ်ကစွန်စားလိုက်တာ။ဒါတော့အခြေအတွက်စွန်စားမယ့်အချိန်ဖြစ်တယ်။အိမ်တော်ရင်းနဲ့ပတ်သက်ရင်ကံတရာကောင်းတယ်။အခြေရင်းနဲ့ပတ်သက်ရင်ကံတရာကောင်းတဲ့အချိန်ကာလဖြစ်ပါတယ်။
စီးပွားရေးလုပ်ငန်းဆောင်တာတွေနဲ့ပတ်သက်ရင်တော့မတူညီတာတွေကိုပေါင်းစပ်နိုင်အောင်ကြိုးစားပါတယောက်နဲ့တယောက်အပေးอยู่မြောက်အောင်ကြိုးစားပြီးတော့အားထုတ်မှဆိုရင်ပို့ပြီးတော့အောင်မြင်မှုရှိမှာဖြစ်ပါတယ်။နောက်ကြသားသမီးတွေအတွက်အကျိုးပေးတဲ့အရာအနေနဲ့အနီရောင်ကိုညွန်ပြပါတယ်။ဒါကြောင့်အကြောင်းချင်းကကိစ္စကြီးတဲ့ကအနီရောင်လေးတွေဝတ်ပါ။ဆောင်းမထီရိုးတာတွေကန်သမဲတိုးတာတွေဝါသနာပါတဲ့မိတ်ဆွေတွေဟာ6ကနန်းများများပါတဲ့နံပါတ်ကိုရှာပြီးတော့ထိုးပါ။မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုပန်းသီးကတ်လူပူဇော်ပြီးတော့ဆုတောင်းပါ။အញ្ញံကိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါတယ်။ဆက်လက်ပြီးတော့စနေသားသမီးတွေအတွက်တဲတော်နမိတ်ဖတ်ကြပေးမှာဖြစ်ပါတယ်စနေသားသမီးတွေအတွက်ကြလာတဲ့တဲတော်နမိတ်ကခွက်ပလာ3လုံးရဲ့တင်ကြတာနမိတ်ဖြစ်ပါတယ်ခွက်ပလာ3လုံးရဲ့တင်ကြတာနမိတ်ပါတဲ့အမျိုးသမီး3ယောက်ဒီခွက်ပလာ3လုံးကိုကန်၍အောင်ပွဲခံနေတဲ့တင်ကြတာနမိတ်ဖြစ်ပါတယ်ဒါကြောင့်စနေသားသမီးတွေအတွက်ဒီအချိန်မှာဆိုရင်တော့မဟာမိတ်ရရှိမဲ့အချိန်ကာလဖြစ်ပါတယ်ခွာစီးပွားရေးတွေလုပ်မယ်လို့စဉ်းစားနေတဲ့ဟာကိုအတူတူလုံးပြရစေအတူတူလုံးကြအောင်ဆိုပြီးတော့ဆက်တူလုံးမယ်မိတ်ဆွေတွေငွေကြေးစိုက်ထုတ်ပြီးတော့ရင်းနှီးမြှုပ်နှံပြီးတော့အကျိုးတူပူပေါင်းလုပ်ကြိုင်မယ်သူတွေနဲ့ကြုံရတတ်ပါတယ်။နောက်အပေါင်းအသင်းတွေလည်းတိုးပွားလာတတ်တယ်။အပေါင်းအသင်းအစ်တွေလည်းတိုးပွားလာတတ်တယ်။မိတ်ဆွေအပေါင်းအသင်းတွေတကယ်ချင်းတွေတိုးပွားလာတတ်တယ်။ကိုယ်နဲ့စိတ်တူသဘောတူတဲ့မိတ်ဆွေအပေါင်းအသင်းတကယ်ချင်းတွေရရှိတတ်တယ်ပေါ့နော်။နောက်အောင်ပွဲခံရမယ့်အချိန်လို့နားလည်ပါဒီထဲမှာကိုစ조사ခဲ့တဲ့အရာတွေရဲ့အသီးအပွင့်ကိုပြန်ပြီးတော့အောင်မြင်မှုရတဲ့အတွက်အောင်မြင်မှုရတတ်တယ်။နောက်နမိတ်ရဆိုရင်ပျော်ရွှင်မှုတွေလည်းကြုံရတတ်ပါတယ်။သတိသားသမီးတွေဟာအင်မတန်မှစိတ်ချမ်းသာစရာ၊စိတ်ပျော်ရွှင်စရာအဖြစ်အပျက်တွေကြုံရမယ်။စက်တူလုပ်ငန်းနေပြီးတော့အကျိုးကျေးဇူးခံစားရတာမျိုးတွေကြုံတွေ့ရတတ်တယ်။ဒါတော့နမိတ်ရဂုံပြူခံရခြင်းတို့ချင်းမြင့်ခံရခြင်းတွေကြုံရတတ်တယ်။အဲ့တော့အလုပ်ထမ်းမှဆိုရင်ကိုယ့်ရဲ့အလုပ်အကြီးငယ်ကကိုယ့်ကိုဂုံပြုတ်ပေးတာလို့เนาะအဲ့လိုမျိုးလေးတွေဖြစ်တတ်တယ်။အင်မတန်မှပျော်ရွှင်စရာကောင်းတဲ့အချိန်ကာလဖြစ်တယ်။အများနဲ့ဆက်နွယ်နေတဲ့စီးပွားရေးအများနဲ့ပတ်သက်နေတဲ့လုပ်ငန်းဆောင်တာတွေမှာတိတိတသာတိုးတက်အောင်မြင်တာမျိုးတွေကြုံတွေ့ရတတ်ပါတယ်။နောက်အဖွဲ့အစည်းနဲ့ပတ်သက်တဲ့ကိစ္စတွေမှာဆိုရင်အင်မတန်မှအကျိုးပေးပါတယ်။အောင်မြင်မှုရပါတယ်เนาะတဦးနဲ့တဦးယုံကြည်မှုတွေလည်းရရှိတတ်တယ်။ခိုင်မာတဲ့ခိုင်မာတတ်တယ်။အကျိုးတူပူးပေါင်းတဲ့စာချုပ်စာတမ်းလက်မှတ်ရေးထိုးခြင်းတွေကြုံတွေ့ရတတ်ပါတယ်။အဲ့တော့အပြောင်းလဲတွေဖြစ်တတ်တယ်အဲ့ဒီအပြောင်းလဲတွေဟာကောင်းသောအပြောင်းလဲတွေဖြစ်တတ်ပါတယ်အကွာကိုတယောက်တည်းလုံးမလို့စိတ်ကူးနေရနေပြီးတော့မိတ်ဆွေပေါင်းတင်ကောင်းတွေတငယ်ချင်းကောင်းတွေစီးပွားဘက်ကောင်းတွေနဲ့တွေ့ကြုံပြီးတော့အကျိုးပေးတဲ့လုပ်ငန်းတွေဆောင်ရွက်ရတတ်တဲ့အချိန်ကာလဖြစ်ပါတယ်အခြေရနဲ့ပတ်သက်ရင်တော့မပြောနဲ့တော့နော်အင်မတန်ကောင်းတယ်လို့နားလည်ပါအဲ့တော့ဒီကလာမှာတဲ့စနေသားသမီးတွေကဘယ်လိုနေရမလဲဆိုရင်စနေသားသမီးတွေကတယောက်တည်းမနေနဲ့တယောက်တည်းမလုံးနဲ့ပေါ့နော်အဲ့တော့အပေါင်းအသင်းတွေမိတ်ဆွေတွေတကယ်ချင်းတွေလှုပ်ပေါ်ကန်ပက်တွေနဲ့အားလုံးစုပေါင်းပြီးတော့ညီညီညွတ်ညွတ်တိုင်ပင်ပြီးတော့လုပ်မှဆိုရင်ပို့ပြီးတော့အကျိုးပေးကံကောင်းအောင်မြင်မှုရသည်မှာဖြစ်ပါတယ်အင်မတန်မှကောင်းတယ်ပါတီပွဲတွေမင်္ဂလာပွဲတွေပျော်ရွှင်စရာကောင်းတဲ့ပွဲတွေကျင်းပရတတ်တယ်မိတ်ဆွေအပေါင်းအသင်းတွေနဲ့စက်တူရှယ်ယာလုပ်ငန်းလုပ်ပြီးတော့အကျိုးကျေးဇူးရတတ်တဲ့အချိန်ကာလဖြစ်ပါတယ်အခြေအနေပတ်သက်ရင်အင်မတန်ကံတရာကောင်းတယ်ဒီကလာမှာစနေသားသမီးတွေအတွက်အကျိုးပေးတဲ့အကြောင်းအပြာရောင်ဖြစ်ပါတယ်အဲ့တော့အကြောင်းစီကကိစ္စကြီးတဲ့အခါအပြာရောင်လေးတွေဝတ်ပါဆောင်းပါအဲ့ထီတိုးတာတွေကန်သမဲတိုးတာတွေဝါသနာပါတယ်မိတ်ဆွေတွေက၃ကနန်းများများပါတယ်ထီနှစ်ဘက်ကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုထီအနီဆယ်လက်ကတ်လူပူဇော်ပြီးတော့ဆုတောင်းပါစနေသားသမီးတွေကြုံတွေ့ရမယ်အញ្ញံအခိုက်ကလေးတွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်